စကန်နိုင်ဒေသကြီးကံလူခရိုင်ကျွန်းလမ်းမြို့နယ်အာကစားနယ်ကာယပညာကုမ္ပဏီဥက္ကရာဖလားဌာနပေါင်းစုံအမျိုးသားအလွတ်တန်းဖူဆယ်ဘော်လုံးပြိုင်ပွဲကိုယမန်နေ့နက်9နာရီကရွှေကျွန်းမြေမိုးလုံးလင်လုံးအာကစားခန်းမှမှာကျင်းပပါတယ်ရှေးဦးစွာကျွန်းလာမြို့နယ်စီမံအုပ်ချုပ်ရေးဖွဲ့ဥက္ကရာဦးမျိုးတင်ထူးကဌာနဆိုင်ရာဝန်ထမ်းများအချင်းချင်းရင်းနှီးမှုရှိစေရန်စိတ်နှလုံးရှင်လန်းစေရန်အားကစားကိုလေ့လာလိုက်စားကြစေရန်ရည်ရွယ်ပြီးဖူဆွဲဘောလုံးပြိုင်ပွဲကျင်းပရခြင်းဖြစ်ကြောင်းအမှားတကားပြောကြားပါရစေ။အဲဒီနောက်ပြိုင်ပွဲဝင်အားကစားသမားများကအားကစားသစ္စာဒိဋ္ဌံယူဆိုကြပြီးမြို့နယ်စီမံအုပ်ချုပ်ရေးဖွဲ့ဥက္ကရာနှင့်အဖွဲ့ဝင်များတာဝန်ရှိသူများကအားကစားသမားများအားရင်းရင်းနှီးနှီးနှုတ်ဆက်ကြပါရစေ။ဖူဆယ်ဘောလုံးပြိုင်ပွဲမှာဌာနပေါင်းစုံအသင်း6သင်းပါဝင်ရှင်ပြိုင်ကြပြီးအာဂါဒသမား60ဦးနှင့်စက်တင်ဘာ16ရက်မှာ18ရက်နေ့အထိစီကားတိုက်မြိုက်စွာကျင်းပသွားမည်ဖြစ်ကြောင်းသိရပါတယ်။ဒီနေ့ကျွန်တော်တို့ကျွန်းလာမြို့နယ်အာဂါဒနိကပညာကော်မတီဥက္ကရာဖလားဌာနပေါင်းစုံအမျိုးသားအလွတ်တန်းဖူဆယ်ပြိုင်ပွဲကျင်းပခြင်းဖြစ်ပါတယ်။ဒီပြိုင်ပွဲမှာဆိုရင်မြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနကျမရေးဦးစီးဌာနမိသက်ဦးစီးဌာနတက်တော်ဦးစီးဌာနအကဦးစီးဌာနနဲ့ပညာရေးဌာနတို့အသင်း6သင်းပါဝင်ရှင်ပြိုင်မှာဖြစ်ပါတယ်။ဒီဘက်မှာအသင်း6သင်းအုပ်စုနှစ်စုခွဲပြီးတော့စက်တင်ဘာ16မှ18ရက်နေ့အထိရွှေကျွန်းမြို့မိုးလုံးလေတော်အာကစားခန်းမှာစီကားသမျှစွာကျင်းပသွားမှာဖြစ်ပါတယ်။